Hello everyone, this is Show Your English English Channel. Alongme Tuyara Wanda Ware. Jama di ni di video liye ma myawe me ajaung ya ka ro jama English sa le la ni de tu ri chi tin ne yau shin ka nga ka ajaung jama myawe daw ma phit par de. Saim win sa re so yin no di video le o asong thi chi pe lu ya ba de. Jama ka video le tuk khu tin khe bu ba de. Ai video le ma ba byo da le so yin jama ro di English sa le la ni de tu ri a ni ne jama ro bo no. Di four skills long go related ဖြစ်နေရပေါ့เนาะ English စာဆိုတာကျမတို့ 4 skills အကုန်လုံးပါဝင်နေ reading writing listening speaking ဒီ 4 skills အကုန်လုံးကျမတို့လေ့လာရတယ်ဒီလိုမျိုးလေ့လာမှုတွေအတွက်ကိုအများကြီးအထောက်အကူပြုဖို့အတွက်ဆိုရင်ကျမတို့ English ရုပ်ရှင်တွေကိုများများကြည့်တဲ့အခါကျလို့ရှင်အများကြီးအထောက်အကူပြုနိုင်တယ်ဆိုရဲအကြောင်းအရာလေးကိုမျှဝေဖို့တဲ့ video လေးတစ်ခုကိုကျမတင်ခဲ့ပို့ပါတယ်အဲ့ဒီ video လေးကိုတင်ပြီးသွားတဲ့အခါမှာကျောင်းသားကျောင်းသူတွေပြိတ္တတွေကပြောလဲဆိုရင်ကျမတို့ English ကားတွေကိုဘယ်လိုကြည့်ရမလဲဆိုပြီးလာပြီးမေးတဲ့လူတွေအများကြီးတွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ကျမဒီအဖြေလေးကိုလည်းကျွန်မဒီဗီဒီယိုလေးထဲမှာညွှန်ပြသွားမှာဖြစ်ပါတယ်အခုပထမဆုံးပြောပြပေးမယ့်အကြောင်းအရာကတော့ကျွန်မတို့ចောင်းသားចောင်းသူတွေအများကြီးလာမေးကြတဲ့အကြောင်းအရာကိုကျွန်မပထမဆုံးပြောပြပေးပါမယ်အဲ့ဒါကကျတော့ဘာလဲဆိုရင်ကျွန်မတို့ဒီအင်္ဂလိပ်ကားတွေသူတို့ကြည့်ကျင်တယ်ဘယ်ကကြည့်ရမလဲအထူးသဖြင့်ကျွန်မတို့အင်္ဂလိပ်ကားကတော့လွယ်လွယ်ကူကူကျွန်မတို့ online မှာကြည့်လိုက်လို့ရတယ်ပေါ့နော်ကျွန်မတို့အခု Facebook မှာလည်းတချို့ရတင်တာတွေတွေ့ရတယ်ပေါ့နော်ဒါပေမဲ့ဘာလဲဆိုတော့ကျွန်မတို့ဒီ English subtitle ထိုးတဲ့ဒီစာတန်းပါတဲ့ရုပ်ရှင်တွေကြည့်နေတယ်ဆိုရင်ဘယ်ကကြည့်ရမလဲပေါ့ကျမကကျရုပ်ရှင်တွေများကြည့်ပါပဲကျမပြောတာတော့ကျမဘယ် platform ကကြည့်ရမလဲဆိုရင်ကျမကိုမေးတဲ့အခါမှာကျမဒီအကြောင်းလေးနဲ့ပတ်သက်ပြီးပြောပြပါမယ်ဟိုကျမတို့ကြည့်လို့ရတဲ့ဒီ application တစ်ခုရှိတယ်ပေါ့နော် website တစ်ခုရှိတယ်အဲ့ဒါသူကနာမည်ကတော့ဘာလဲဆိုရင် Netflix လို့ခေါ်ပါတယ်အခုကျမပြောပြနေရသည်ကျမကိုလာမေးထားတဲ့သူတွေမသိဘူးသိကျင်တယ်ဆိုပြီးလာမေးထားတဲ့သူတွေအတွက်ကိုပြောပြနေခြင်းဖြစ်ပါတယ်နော် Netflix ကိုသိရလို့လည်းအများကြီးရှိပါတယ်ဒါပေမဲ့တချို့ကတင်းတင်းပဲ Netflix ကတော့တည်တာပေါ့ဆိုပေမဲ့ဒါပေမဲ့မတည်သေးတဲ့သူတွေရှိတယ်ကျမတို့လာမေးထားတဲ့သူတွေရှိတယ်အဲ့ဒီအတွက်ကြောင့်ကျမမျှဝေနေတာဖြစ်ပါတယ်နော်ဒါလေးတခုတော့ကျမပြပြချင်ပါတယ်ဆိုတော့အဲ့ဒီ Netflix ကနေပြီးတော့ကျမတို့ရုပ်ရှင်တွေအများကြီးကြည့်လို့ရတယ်သူက subtitle လည်းထိုးလို့ရတယ်ပေါ့နော်ထိုးပြီးတော့ဒီလိုမျိုးအဲ့လိုမျိုးအောက်မှာစာတန်းလေးထိုးပြီးကြည့်လို့ရတယ်ကျမမြန်မြန်ကြည့်ချင်တယ်ဆို speak ကိုလည်းကစားလို့ရတယ်အမြန်ကြည့်ချင်လားအနှေးကြည့်ချင်လားဒီလိုမျိုးလေးကြည့်လို့ရတယ်ဆိုတော့အဲ့ဒီ Netflix ကနေပြီးတော့ဒီဖုန်းထဲမှာ application လေး down ထားပြီးသူကရုပ်ရှင်တွေအများကြီးကြည့်လို့ရတယ်သူကအများကြီးတော့တော်တော်လေးလုံးလည်းရှိတယ်ရုပ်ရှင်ကားတွေလည်းတော်တော်များများပါတယ်ပေါ့နော်ဒါပေမဲ့တခုရှိတာကကျမတို့ကဒီ Netflix က free တော့မဟုတ်ဘူးဝယ်ပြီးကြည့်ရတယ်ပေါ့နော် Netflix account ကိုအခုရောင်းနေတဲ့ဒီ service ပေးနေတယ်ပေါ့နော်ပြောမယ်ဆိုဒီ Netflix account ဝယ်လို့ရတဲ့ service ကိုပေးနေတဲ့ page တွေလည်းတော်တော်များများတော့ရှိပါတယ်ကျမတို့ Facebook မှာ share ကြည့်ပါလို့ကျမအနေနဲ့တော့အကြံပြုပါတယ်ဘယ် page ကောင်းလဲဘယ် page ကဝယ်လဲဆိုရင်တော့ကျမတို့တခြားတော့မပြောတတ်ဘူးဒါကတော့ကိုယ်ပါတတ်ကိုကျမတို့ဒီ online မှာ Facebook မှာ share ကြည့်ပါတော်တော်များများတို့တို့အရင်ပေးကြည့်ပေါ့နော်ဘယ်လိုပုံစံမျိုးလဲပတ်စံကဘယ်လိုပေးရတာလဲတလစာလားဥမာဖြင့်ဘယ်နေရက်စာလဲအဲ့လိုမျိုးတွေအမျိုးမျိုးရှိတယ်ဆိုတော့မေးကြည့်ကြည့်ပါလို့ကျမအနေနဲ့အကြံပြုပါတယ်ဈေးနှုန်းအနေနဲ့ကတော့ကျမထင်တာတော့9000ဝန်းကျင်6000ဝန်းကျင်လောက်တော့ရှိမယ်နဲ့တူတယ်အဲ့လောက်တော့ရှိလိမ့်မယ်အဲ့တော့အဓိကတော့ကို service ပေါ့နော်ဒီ service ပေးတဲ့ page ကိုတည်တည်ချာချာလေးမေးကြည့်ပါကျမအနေနဲ့ကကြတော့ Netflix ကကြည့်လို့ရတယ်ဆိုတာလေးကိုတော့ကျမမျှဝေတာဖြစ်ပါတယ်ပေါ့နော်ဒါလေးပဲဖြစ်ပါတယ်ဒါဆိုရင်ကျမတို့ဒီရုပ်ရှင်အပိုင်းလေးကိုကျမတို့သွားလိုက်မယ်ကြည့်လို့ရတဲ့ရုပ်ရှင်ကားကိုကျမစပြီးမျှဝေပါမယ်နော်ကျမကြည့်စီခြင်းတဲ့ပထမဆုံးရုပ်ရှင်ကားလေးရဲ့နာမည်ကတော့ A Cinderella Story Christmas Wish ဖြစ်ပါတယ်။သူကတော့အားလုံးသိတဲ့အတိုင်းပဲကျမတို့ဒီ Cinderella Story လေးတစ်ခုကို base လုပ်ပြီးတော့ရိုက်ထားတဲ့ကားလေးပေါ့နော် Cinderella Story ဆိုတော့အားလုံးဒီမှာပါဘလို့ပုံစံမျိုးလေးလဲဆိုတော့ကျမတို့ဒီမင်းသမီးလေးရှိတယ်ပေါ့နော်မင်းသမီးလေးရနေပြီဒီလိုမျိုးအမိတွေးပါမယ်သမီးနှစ်ယောက်ပါမယ်ပြီးတော့မင်းသားလေးပါမယ်ပေါ့နော်ဒီလိုပုံစံမျိုးလေးရိုက်တဲ့ကားလေးပေါ့နော်အဲ့လိုမျိုးလေးဖြစ်ပါတယ်ဆိုတော့ကျမဒီလိုမျှဝေလိုက်တဲ့အတွက်ကြောင့် maybe spoiler မကြိုက်တဲ့သူတွေအတွက်တော့ဘလို့နေမလဲတော့ကျမတို့မပြောတတ်ဘူး but ဒါပေမဲ့ပေါ့နော် it's your choice ပေါ့နော်ကျမကတော့မျှဝေတာဖြစ်ပါတယ်ဆိုတော့ဒါလေးတစ်ခုပေါ့ဒီကားလေးကဘာဖြစ်လို့ကြည့်စီခြင်းလဲဆိုရင်ဒီကားလေးမှာပြောတဲ့စကားလေးတွေကကျမတို့ဒီနေ့စဉ်ပြောတဲ့စကားပြောလေးတွေအတွက်ကိုအများကြီးအထောက်ကူပြပါလိမ့်မယ်ကျမတို့တငယ်ချင်းချင်းချင်းတယောက်နဲ့တယောက်နဲ့ပြောတာမိသားစုအချင်းချင်းပြောတာအပြင်မှာလူတယောက်နဲ့တွေ့ရင်ပြောတဲ့စကားပေါ့ဒီလိုမျိုးနေ့စဉ်သုံးစကားပြောလေးတွေအတွက်ကိုအများကြီးအထောက်ကူပြစီမယ်ကားလေးဖြစ်ပါတယ်ဒီကားလေးရဲ့မှာပါတဲ့စကားပြောလေးတွေကကျမတို့ဒီ daily အတွက်ပေါ့နော်ကျမတို့တယောက်နဲ့တယောက်အပြင်မှာတကယ်ဘဝမှာတကယ်လူမှုဘဝမှာတယောက်နဲ့တကယ်နိုင်ငံခြားသားနဲ့တကယ်စကားပြောဆိုဆက်ဆံရမယ်ဆိုရင်ပြောရမယ်စကားပြောလေးတွေတော်တော်လေးပါပါတယ်အဲ့ဒီအတွက်ကြောင့်ကျမကြီးစေချင်ပါတယ်ဒီကားလေးကိုကြည့်စီခြင်းလေပေါ့နော်ဒီကားလေးရဲ့နာမည်ကျွန်မပြန်ပြောပြရမယ်ဆိုရင်နော် A Cinderella Story Christmas Wish ဖြစ်ပါတယ်ပြီးတော့သူက Christmas ကိုအခြေခံပြီးတော့ရိုက်ထားတဲ့ကားလေးဖြစ်ပါတယ် main ကလေးတွေတော့တော်တော်များများကြိုက်လိမ့်မယ် family movie လေးဖြစ်ပါတယ်အဲ့အတွက်ကြောင့်မိသားစုနဲ့ကြည့်ခြင်းလေဆိုရင်လည်းအဆင်ပြေပါတယ်လို့ကျွန်မအနေနဲ့မျှဝေခြင်းပါတယ်
နောက်ထပ်ကျွန်မကြည့်စီခြင်းတဲ့ရုပ်ရှင်ကားတစ်ကားရဲ့နာမည်ကတော့ Crazy Rich Asians ဖြစ်ပါတယ်။ဒီကားတော်တော်လေးတော့နာမည်ကြီးပါတယ်။တော်တော်များများလည်းသိရောသိပါလိမ့်မယ်။ဒါပေမဲ့မကြည့်ဘူးသေးတဲ့သူတွေကိုကျွန်မအနေနဲ့ကြီးစီခြင်းပါတယ်။ဒီကားထဲမှာပါဝင်တဲ့စကားပြောတွေအပြင်ကျွန်မတို့လေ့လာလို့ရတာကပါလဲဆိုရင်သူတို့ရဲ့ဝတ်ပုံစားပုံတွေရှိမယ်။နောက်ပြီးတော့ရင်သူတို့ရဲ့နေထိုင်ပုံ၊သူတို့ရဲ့လူမှုဘဝ lifestyle တွေကျွန်မတို့လေ့လာလို့ရမယ်။ Fashion လေ့လာလို့ရမယ်။နောက်ပြီးတော့ကတော့သူတို့ပြောတဲ့ပြောပုံစုပုံ၊နေပုံထိုင်ပုံဒါတွေသူတို့ background တွေ cultural background တွေဒါတွေပါကျွန်မတို့လေ့လာလို့ရတယ်ကျွန်မတို့ဒီလေ့လာနေရဆိုတာကဒီ English တခုရဲ့ဆိုရင်အပြင်မှာရသမျှ knowledge တွေပို့သူတာတွေအကုန်လုံးကိုလေရုပ်ရှင်နေရာနေလေ့လာလို့ရပါတယ်လို့ကျွန်မအနေနဲ့ပြောချင်ပါတယ်ဆိုတော့ဒီကားကကျတော့ဘယ်လိုလဲဆိုရင်ကျွန်မတို့ဒီမျက်နှာ view လူမျိုးမင်းသားမင်းသမီးတွေတယောက်ဆောင်တာမဟုတ်ဘူးကျွန်မတို့ Asian တွေတယောက်ဆောင်တာဖြစ်တယ်ကျွန်မတို့အာရှတိုက်ကအာရှမင်းသားမင်းသမီးတွေတယောက်ဆောင်တာဒါပေမဲ့စကားပြောကတော့ကျွန်မတို့ English လို့ပြောတာဖြစ်ပါတယ်အဲ့အတွက်ကြောင့်ကျွန်မအနေနဲ့ကြီးစီခြင်းနဲ့နောက်ပြီးတော့ကျွန်မတို့အားလုံးပြောနေကြတဲ့စင်ကာပူဘောနော်ဒီစင်ကာပူရဲ့ background တွေအများကြီးပါပါတယ်ဒီကားထဲမှာသူကတော်တော်လေးရိုက်ထားတဲ့ပုံလေးတွေလည်းလှတယ်နောက်ပြီးတော့သူကနာမည်ကြီးဝတ္ထုတစ်ခုကိုပြန်ရိုက်တယ်လို့ကျွန်မအနေနဲ့သိရတယ်ကျွန်မပထမမျှဝေခဲ့တဲ့ကားထဲမှာကတော့အသက်အရွယ်ပိုင်းခြားရဆိုလို့ရှိရင်တော့လူငယ်တွေပေါ့နော်လူငယ်တွေတယောက်နဲ့တယောက်နဲ့ဘယ်လိုစကားပြောကြလဲပြောပုံစုပုံ expressions လေးကျွန်မတို့လေ့လာလို့ရတယ်ကျွန်မတို့စကားပြောတဲ့အတန်တွတ်တွေသူတို့ပြောပုံစုပုံလေးကျွန်မတို့လေ့လာလို့ရတယ်ဒီကားထဲမှာကျတော့ကျွန်မတို့ဒီအသက်အရွယ်အပိုင်းခြားအပြင်ဆိုရင်တော့အသက်နည်းနည်းအလက်ပိုင်းလောက်ရှိမယ်ပေါ့နော် 25ကနေပြီးတော့30 35လောက်ဝန်းကျင်အရွယ်လောက်ရှိတဲ့သူတွေကပေါ့နော်ဘယ်လိုမျိုးစကားပြောကြလဲသူတို့ expressions တွေဘယ်လိုလဲသူတို့ရဲ့အဓိကအပြင်ပြောမယ်ဆိုရင်အလုံးနဲ့အကိုင်နဲ့သူတို့ဘယ်လိုအလုပ်လုပ်ကြလဲအလုံးမှာသူတို့ဘယ်လိုစကားပြောကြလဲတငယ်ချင်းချင်းချင်းသူတို့ဘယ်လိုစကားပြောကြလဲမိသားစုနဲ့ဘယ်လိုစကားပြောကြလဲဆိုတာအသက်အရွယ်နဲ့လိုက်ပြီးတော့လေပုံစံကြီးကွဲတယ်ဒီကားမှာတော့ကျွန်မပြောသလိုပဲအသက်အရွယ်ပိုင်းခြားအပြင်အလက်ပိုင်းလောက်ရှိတဲ့သူတွေပြောတာဆိုတာကိုကျွန်မတို့လေ့လာလို့ရပါတယ
American FBI agent FBI agent ตัวเอฟบีไอเอเจนต์ยောက်ဖြစ်တယ်သူကတော်တော်လေးရှည်ရတယ်အဲ့ကလေဘာဖြစ်လို့လဲဆိုတော့ဇလန်းလေးတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဇလန်းလေးတစ်ခုဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်တော့အားလုံးအနေနဲ့ကြိုက်မယ်လို့ကျွန်မအနေနဲ့ထင်တယ်နောက်ပြီးတော့ဒီကားထဲမှာကျွန်တော်တို့ဒီခလေးလေးနဲ့မောင်နှမအချင်းချင်းတယောက်နဲ့တယောက်နဲ့ဘယ်လိုစကားတွေပြောကြတယ်လဲကျွန်မတို့ family နဲ့ဘယ်လိုစကားပြောက
ကဇလန်ကျွန်မပြပြမယ်ဆိုရင်အရက်အရန်ရှိတဲ့ကောင်မလေးတစ်ယောက်ရဲ့အကြောင်းကိုရိုက်ထားတာဖြစ်တယ်။တကယ်လည်းအဲ့ဒီကားရဲ့မင်းသမီးကတကယ်အဖြစ်မှလည်းအရက်ကတော်တော်လေးရှိရတဲ့မှာပါတယ်ပေါ့နော်။သူကဇလန်ပြပြမယ်ဆိုရင်ဒီအရက်အရန်ရှိတဲ့မိန်းကလေးတစ်ယောက်ကဘလို့နေထိုင်ရလဲ။ဘလို့တွေ့ကြုံရလဲ။သူကျင်လည်ရတဲ့ပတ်ဝန်းကျင်မှာသူ့လူတွေကဘလို့ဆက်ဆံလဲ။ပြီးတော့သူကကြောင်းတက်တဲ့ကြောင်းသူလေးတစ်ယောက်ပေါ့နော်။ဆိုတော့ University Life ကိုလည်းကျွန်မတို့လေ့လာလို့ရတယ်။သူတို့နိုင်ငံတွေကဒီ University Student တွေကဘလို့မျိုးပြောဆိုဆက်ဆံလဲ။တငယ်ချင်းအပေါ
ตัวเองเอเชียเรมิงเกลิตเดียวปอนอ่ะเอเยเอเชียเรมิงเกลิตเดียวเพื่อเดินจังตัวเด็กเอเชียสกุลตัวอีนัยมาลามาตัวอีนัยมาลาสุราลิวอาชีพการมีใหญ่ทารายการเลือกการเพื่อเดียวปอนอ่ะที่การเป็นตัวเอเยเอเยเอเชียเราเกาหลีเนี่ยตัวใจจ่าเลยได้ไหมตัวมาตัดทารายเด็กขาดจะลุ้นเอเยจีเอเยเอเชียเราเกาหลีเนี่ยแล้วตัวอะไรลูกไปลีรีปาร์เรมอนอ่ะทำไมเราสมัติเกี่ยวตัวเอเชียสกุลตัวอีตลาดมาตัวอีตลาสุราลิซาลันเรียมาชิลุยาบาร์เรลูกพี่จะม
ပထမဆုံးစပြီးပြပြပါမယ်။ ပထမဆုံးစပြီးပြပြပါမယ်ကျမတို့ရုပ်ရှင်အသုံးကောင်းတည်တည်ကြည့်ရမယ်ဆိုတော့အသုံးကောင်းမှာဘယ်လိုကြည့်ရမလဲဆိုပထမဆုံးနံပါတ်1တစ်ခေါက်ပထမဆုံးတစ်ချိန်ဒီရုပ်ရှင်ကားကိုစကြည့်ရခြင်းမှာကျမတို့ရုပ်ရှင်ကိုအသာပြေးပြီးကြည့်ပေးပါလို့ကျမအနေနဲ့အကြံပြုပါတယ်ဇာတ်လမ်းကိုအသာပြေးပြီးကြည့်ပေးပါအဲ့ဒီမှာသူတို့ဘာပြောပါလဲဆိုတော့ကိုအတတ်နိုင်ဆုံးစူးစမ်းပြီးလိုက်နာထောင်မှာ
ဆိုတော့မဖြစ်နိုင်ဘူးကျွန်မပြော hi hello လောက်တော့တည်မှာပဲကျွန်မပြောပြတာပေါ့အဲ့တော့မင်းသမီးကနေမင်းသားကိုလှမ်းနှုတ်ဆက်လိုက်တယ် hi hello ဒီလောက်လေးတည်တယ်ဆိုရင်တော့အဲ့လောက်လေးကိုလိုက်ပြီးတော့စူးစမ်းပန်းစားနားထောင်ကြည့်ပေးပါလုံးဝစာရမ်းမထိုးပဲနဲ့တစ်ခေါက်ကြည့်ပေးပါလို့ကျွန်မအနေနဲ့အကြံပြုပါတယ်ပထမဆုံးတစ်ခေါက်ကိုစာရမ်းမထိုးပဲနဲ့လုံးဝဇလန်းကိုအသားပေးပြီးတော့ဇလန်းဘာလို့ဆိုလို့လဲဆိုတော့ပထမဆုံးကြည့်ပြီးသွားတဲ့အခါမှာဒုတိယတစ်ခေါက်ကိုကျွန်မတို့မလုပ်မလဲဆိုရင်စာရမ်းကိုဖွင့်ပြီးကြည့်ပါတော့ဒီလိုမျိုးကြည့်တဲ့အခါကျလို့ရှင်ထားပါတော့ဦးမှာပြင်မင်းသမီးကနေမင်းသားကို hey ဆိုပြီးလှမ်းခေါ်လိုက်တာ။အော်ငါတိလိုက်တာမှန်တာပဲ။မင်းသမီးက hey လို့လှမ်းခေါ်လိုက်တာပဲ။ဆိုရင်ဒါကိုတိနေတဲ့ကိုယ့်ရဲ့ skills ကိုလည်းတိုးတက်စေတယ်။နောက်ပြီးတော့မင်းသမီးကမင်းသားကိုဘာလို့ဆိုလို့ချင်းလဲ။ဒီလိုမျိုးစာရန်လေးကိုကျွန်တော်တို့ကြည့်လိုက်တဲ့အခါကျလို့ရှင်သဘောပေါက်သွားပြီ။ဒုတိယတစ်ခေါက်ကြမှသာလျှင်စာရန်ကိုထိုးပြီးကြည့်ပေးပါလို့ကျွန်မအနေနဲ့အကြံပြုပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ပထမတစ်ခေါက်နဲ့ဒုတိယတစ်ခေါက်နဲ့ပြီးသွားပြီ။နှစ်ခေါက်ကြည့်ပြီးသွားတဲ့အခါကျလို့ရှင်တတိယတစ်ခေါက်ကြရင်တော့ကျမတို့ဘာလုပ်ကြမလဲဆိုရင်ចောင်းသားကစာအုပ်တအုပ်နဲ့ဘောပန်တစ်ချောင်းကိုယူရဖို့လိုအပ်ပြီလို့ကျမအနေနဲ့အကြံပြုတယ်။အဲ့ဒီမှာចောင်းသားတတိယတစ်ခေါက်မှာကြည့်လိုက်တဲ့အခါကျလို့ရှင်ဘလို့လုပ်ကြမလဲဆိုကျမတို့ဒုတိယတစ်ခေါက်မှာသူပြောလိုက်တာကိုနားမလဲတာကိုမှတ်ထား။ထားပါတော့မင်းသမီးကမင်းသားကိုစာရမ်းနေအရှိကြီးပြောလိုက်တယ်။ဘာညာဘာညာပေါ့ဒီလိုပြောလိုက်တာကိုចောင်းသားမသိလိုက်ဘူးဆိုရင်မှတ်ပဲမှတ်ထားဒုတိယတစ်ခေါက်မှာဘာမှမလုပ်နဲ့မှတ်ထားလိုက်တတရတစ်ခေါက်ကြည့်တဲ့အခါကျလို့ရှင်ထားပါတော့ what's your name ပြောလိုက်တာကိုကတေချာမကြလိုက် what's your name ကျွန်မဥမာပြပြအနော် what's your name ကတော့တီးမှာပါဆိုတော့ what's your name ပြောလိုက်တဲ့အခါကျလို့ရှင်ဘာလဲတီးချင်လဲဆိုရင်တတရတစ်ခေါက်ကြာမှသာလျှင်ကျွန်မတို့အဲ့နေရာမှာ video ကို pause လုပ်လိုက်ကျွန်မရုပ်ရှင်ကို pause လုပ်လိုက်လုပ်ပြီးရင် तू ပြောတဲ့စာရန်ကိုတေးတေးချာချာကြည့် तू ပြောလိုက်တဲ့အတန်တော့ကိုတေချာနားထောင်ပြီးရင် तू ပြောလိုက်တာ what's your name ဆိုလို့ရှင်ကျွန်မတို့ကចောင်းသားရဲ့ဒီစာအုပ်ထဲမှာဘောပန်တစ်ချောင်းကိုကင်ပြီးတော့ What's your name? နဲ့နာမည်ဘယ်လိုခေါ်ရလဲလို့ပြောလိုက်တာအဲ့အတိုင်းလိုက်မှတ်ပြီးတတိယတစ်ခေါက်ကျမတို့ကြည့်တဲ့အခေါက်တည်းကျမတို့ notes လိုက်မှတ်ရမယ်အခေါက်ဖြစ်တယ်ဒီလိုမျိုးကျမတို့ရုပ်ရှင်တစ်ခါကိုကြည့်သွားတဲ့အခါကျလို့ရှင်ရုပ်ရှင်ဒီ၅ကားစလုံးကြည့်ပြီးသွားတဲ့အခါကျလို့ရှင်ကျောင်းသားရဲ့ skills ကတိတိတတလေးတူတက်လာလိမ့်မယ်ဒါစမ်းကြည့်ပါကျမအနေနဲ့လည်းကျမပြောချင်ပါတယ်ဒီလိုမျိုးလေးစမ်းကြည့်ပြီးပါလို့ကျမပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမအရင်တော့တင်ပေးခဲ့တဲ့ဗီဒီယိုထဲမှာပြောပြထားသလိုပဲကျမတို့ကတကယ်ရေကူးကန်ထဲမှာကူးကျင့်မှသာလေရေကူးတယ်ဆိုတာတတ်မှာပါနော်ဒါကိုလည်းကျမပြောချင်ပါတယ်ဆိုတော့ကျမတို့ဒီ notes မှတ်လိုက်တဲ့ notes တွေကို notes ထဲမှာနေမယ်ထားရတယ်မယ်မဟုတ်ဖိနေဒီရုပ်ရှင်ကားတစ်ကားလုံးပြီးသွားတဲ့ခါကြလို့ရှင်ကိုကိုရိုင်းအိတ်စကပြောတွေကိုလိုက်ပြီးပြောကြည့်ပါအကယ်ကိုပြန်သိချင်လာရှင်ရုပ်ရှင်ပြန်ဖွင့်ကြည့်ပါအနည်းဆုံးတော့၃កောက်ကြည့်စီချင်ပါ
ပါတယ်ကျွန်မအနေနဲ့ဒါအကြံပြုပါတယ်ဒါကတော့ကျွန်မပြောပြခြင်းနဲ့ရုပ်ရှင်ကြည့်နည်းဖြစ်ပါတယ်အားလုံးလည်းအစဉ်ပြေလိမ့်မယ်လို့ကျွန်မအနေနဲ့ယူဆပါတယ်ဒီဗီဒီယိုဒီကျွန်မကိုလာပြီးမေးတဲ့သူတွေအတွက်ကိုရည်ရွယ်ပြီးတော့ပြုလုပ်ပေးထားတဲ့ဗီဒီယိုဖြစ်ပါတယ်အကယ်၍အားလုံးကိုသိပြီးသားအားလုံးကိုတတ်ပြီးသားဆိုလို့ရှိရင်ဒီဗီဒီယိုကိုကြည့်ရတာကတော့ အစဉ်ပြေလာမပြေလာတော့ကျွန်မလည်းမပြောတတ်တော့ဘူးဒါတော့ကြည့်ရတဲ့သူနဲ့ပဲဆိုင်သွားပြီလို့ပဲကျွန်မအနေနဲ့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မအနေနဲ့ကတော့အားလုံးအတွက်ကိုအကျိုးရှိမဲ့အရာတွေကိုမျှဝေပေးနေတာဖြစ်ပါတယ်ဆိုတော့ကျွန်မတို့ရဲ့ဒီ Show Your English English Channel ကိုတင်ပေးစီခြင်းတဲ့ဗီဒီယိုဒါမှမဟုတ်ရင်သင်ခန်းစာရှိရေဆိုရင်လည်းဒီဗီဒီယိုလေးရဲ့အောက်မှာ comment ပေးခဲ့လို့ရပါတယ်ဒီနေ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအကေဒီကားထဲမှာဒီကားတွေငါးကားထဲမှာပေါ့နော်ကျောင်းသားကြည့်ဘူးတဲ့ကားတကားရှိတယ်ဒါမှမဟုတ်ကြည့်ဘူးတဲ့ကားတွေရှိရင်ဆိုရင်လည်း comment ပေးသွားပါနောက်ပြီးတော့ကျွန်မကိုလည်းဘယ်လိုရုပ်ရှင်ကားတွေကြည့်စီခြင်းလဲကျောင်းသားကြိုက်တဲ့ရုပ်ရှင်ကားကျွန်မကိုကြည့်စီခြင်းတဲ့ရုပ်ရှင်ကားကိုလည်းအကြံပေးသွားလို့ရပါတယ်ကျွန်မလည်းကြည့်ဖို့အတွက် try ပါမယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်မှတွေ့မယ်နော် Bye for now. See you in the next video.